ညီမရင်းငယ်မှာဆက်တမလာအတွင်ကိုဗစ်-19ကြောင့်သေဆုံးသူ22ဦးရှိခဲ့ပြီးပိုးတွေ့ရှိမှု300ခန့်ဝန်းကျင်ရှိခဲ့ကြောင်းကျန်းမာရေးဝန်ကြီးဌာနရဲ့သတင်းထုတ်ပြန်ချက်အရသိရပါတယ်။ဆက်တမ16ထပ်အတွင်ပိုးတွေ့ရှိမှုအနေနဲ့ဆက်တမ23ရက်မှာပိုးတွေ့ရှိမှု300တမ900ရာခိုင်နှုန်း ဆက်တမ23ရက်မှာပိုးတွေ့ရှိမှု2.9ခန့်၊ဆက်တမ24ရက်မှာပိုးတွေ့ရှိမှု2.9ရာခိုင်နှုန်း၊ဆက်တမ27ရက်မှာပိုးတွေ့ရှိမှု2.9ရာခိုင်နှုန်း၊ဆက်တမ26ရက်မှာပိုးတွေ့ရှိမှု2.9ရာခိုင်နှုန်း၊ဆက်တမ27ရက်မှာပိုးတွေ့ရှိမှု3.9ရာခိုင်နှုန်း၊ဆက်တမ29ရက်မှာပိုးတွေ့ရှိမှု2.9ကိုးရှိ၊ဆက်တမ30ရက်မှာပိုးတွေ့ရှိမှု2.9ကိုးရှိ၊ဆက်တမ31ရက်မှာပိုးတွေ့ရှိမှု2.9ငါးရှိရာခိ